မင်္ဂလာပါကျွန်တော်အခုပြောပြပေးသွားမယ့်သင်ခန်းစာကတော့ phone နဲ့ content လေးရဲ့ shematic library ရေးဆွဲနည်းလေးကိုပြောပြပေးသွားမယ်ကျွန်တော်တို့ဒီ Antenna model driver ဘုတ်ကိုကြည့်ပါဒီမှာဆိုရင်ဒါကျွန်တော်တို့ phone နဲ့ content လေး2 pin ပါတယ်3 pin ပါတယ်ဒါကတော့ header လေးတွေကျွန်တော်တို့ခုဆွဲမှာကျွန်တော် phone နဲ့ content လေးကိုဆွဲပြပေးသွားမှာပါဒီ phone နဲ့ content ရဲ့ data sheet ကိုလည်းနာနဲ့ကနေ download ချထားပါမယ်ဟုတ်ပြီဒါလေးကိုကျွန်တော်စဆွဲမယ်အဲ့ဒါ button ကို left click ပေးပါ OK ပေးပါကျွန်တော် phone နဲ့ content 2 pin ကိုရင်စဆွဲပါမယ်2 bar နဲ့ place ကိုသွားပါ pin ကိုယူပါဒီမှာတခုပြောချင်တာကကျွန်တော်ခုန an လေးဒီ resistor လေးဆွဲတော့ကကျွန်တော်တို့ဒီရဲ့ pin size လေးတွေပေးခဲ့တယ်ကျွန်တော်တို့ဒီ content တွေပြန်ဆွဲမဲ့အချိန်မှာ pin size ကိုပြန်ကြည့်ရမယ်ဒါကတော့ကြည့်ပြီးသားပေါ့နော်ဒါ pin size ကိုကြည့်ဖို့အတွက်ဆိုရင် keyboard ကနေ tab key ကိုနှိပ်ပါဒီနားမှာ10 mm လို့ပြန်ထားခဲ့ပါကျွန်တော်ခု phone နဲ့ content 2 pin ကိုဆွဲမယ်တစ်ပင်နှစ်ပင်လိုချင်တဲ့ပင်ရရင် right click ထောက်ပြီး command ဖြောက်ပါဟုတ်ပြီ phone လေး content လေးအတွက်ကျွန်တော်တို့ rectangle လေးကိုဆွဲမယ်2 bar နဲ့ place ကိုသွားပါ rectangle ကိုယူပါ left click နှိပ်ပါ left click နှိပ်ပါလိုချင်တဲ့ rectangle ပုံစံရရင် right click ထောက်ပြီး command ဖြောက်ပါဟုတ်ပြီပင်လေးတွေကိုနှိပ်သတ်မှတ်မယ်ကျွန်တော်တို့ display name မှာ1 designator မှာ1 okay display name မှာ1ဒီမှာ sorry 2 designator မှာ2 okay တော့ပင်လေးတွေကိုဆက်မယ်ဒီပင်ဆက်တဲ့အချိန်မှာသတိထားပါမယ်ဒီဘက်က pointer လေးတွေကကျွန်တော် wire shematic diagram ဆွဲတဲ့အချိန်မှာ wire ဆက်မဲ့ဘက်ပါဒါမှားလို့မရပါဘူးကျွန်တော်တို့အခုပင်လေးတွေကိုဆက်ပါမယ်ပင် rotation အတွက် keyboard ကနေ space bar ကိုနှိပ်ပါပင်1ပင်2ဟုတ်ပြီအခုဆိုရင်ကျွန်တော်တို့ phone လေးကိုနဲ့2ပင်အတွက်ကျွန်တော်တို့ shematic level လေးရေးဆွဲပြီးသွားပါပြီဒီမှာကျွန်တော်တို့တစ်ခုရှိတာ display name လေးမပေါ်ဘူးဟုတ်ပြီကျွန်တော်တို့2 bar ကနေ edit ကိုသွားပါ move ကိုရွေးပါ send to back ကိုရွေးပါ left click နှိပ်ပါ shematic symbol လေးပေါ်မှာ left click တစ်ချက်နှိပ်ပါဒါဆိုရင်ကျွန်တော်တို့ဒီ phone လေး content လေးကိုရေးဆွဲလုပ်ပြီးသွားပါပြီ body လေးကိုကျွန်တော်ရှင်းလိုက်ပါဟုတ်ပြီကျွန်တော် component 1ပေါ်မှာ left click အချက်နှိပ်ပါကျွန်တော် phone လေး content လေးအတွက်ကျွန်တော်တို့ဒီရဲ့ default designator ကိုပြီးလို့ပြီးခဲ့မယ်ကျွန်တော် default command မှာ2 pin ကိုယူရမယ်2 p I and pin description ကိုကျွန်တော်တို့ data sheet ကနေတွားယူပါမယ်ဒီကောင် phone လေး content လို့လည်းခေါ်တယ် PCB terminal block လို့လည်းခေါ်ပါတယ်ဒါလေးကို copy paste လုပ်လိုက်ပါမယ် software ကိုပြန်သွားပါ reference symbol မှာလည်းကျွန်တော်တို့2 pin ကိုယူပါမယ်ပေးပါဒါဆိုရင်ကျွန်တော်တို့ phone လေး content လေးရဲ့2 pin ကိုဆွဲလုပ်ပြီးသွားပါပြီ save button ကိုနှိပ်ပါနောက်တစ်ခုကကျွန်တော်3 pin ကိုထပ်ဆွဲပါမယ် edit button မှာ left click ပေးပါ okay ပေးပါကျွန်တော်တို့ pin 3 pin ယူပါမယ်2 bar နဲ့ place ကိုသွားပါ pin ကိုရွေးပါတစ်ပင်နှစ်ပင်3 pin left click ထောက်ပြီး command ဖြောက်ပါကျွန်တော်တို့အခု rectangle လေးကိုယူပါမယ်2 bar ကနေ place ကိုသွားပါ rectangle ကို left click ပေးပါ left click နှိပ်ပါ left click နှိပ်ပါ right click ထောက်ပြီး command ဖြောက်ပါတော့ပင်လေးနဲ့ designator လေးပြင်မယ်ကျွန်တော်တို့1 designator မှာ1 okay display name မှာ2 designator မှာ2 okay display name မှာ3 designator မှာ3 okay ဟုတ်ပြီကျွန်တော်တို့ပင်လေးတွေဆက်ပါမယ်ပင် rotation အတွက် keyboard ကနေ space bar ကိုနှိပ်ပါဟုတ်ပြီကျွန်တော် display name မပေါ်သေးဘူးဒါကိုခေါ်ရမယ်2 bar နေ edit ကိုသွားပါ move ကိုရေးပါ send to back ကို left click ပေးပါ shematic symbol လေးပေါ်မှာ left click ထောက်ပါနောက်တော့ဆိုရင် phone နဲ့ content 3 pin လေးအတွက်ရေးဆွဲလုပ်ပြီးတော့ပါပြီ rectangle လေးကိုရှင်းပါမယ် component ပေါ်မှာ left click နှစ်ချက်နှိပ်ပါကျွန်တော်တို့
P question mark ကျွန်တော်ဒါ3 pin 3 PI and pin this question ကိုဒါရှိရနေပါယူပါမယ် copy ပေးလို့ပါ control C control V symbol တော့ဖတ်မှာလဲ3 pin လို့ရွေးလိုက်ပါမယ် OK ပေးပါစစ်ဘက်တော့နှိပ်ပါကျွန်တော်ဒါဆိုရင်2 pin ကိုဆွဲခဲ့တာပါကျွန်တော်တို့ကခုနတစ်ခုမေ့နေခဲ့တယ်ဒီကျွန်တော်ဒီ2 pin အတွက်ပင်မှာ question mark ကျန်နေခဲ့တယ် B question mark OK ပေးပါစစ်ဘက်တော့နှိပ်ပါဒါဆိုရင်ကျွန်တော်တို့ဖုန်းနဲ့ကွန်တက်လေးရဲ့2 pin 3 pin ရေးဆွဲပြီးတော့ပါပြီနားလည်မယ်လို့ထင်ပါတယ်ကျေးဇူးတင်ပါတယ်